အားလုံးပဲမင်္ဂလာပါဒီနေ့ ansible engine ကိုအသုံးပြုပြီးတော့ကျွန်တော်တို့ Amazon Cloud Service ဖြစ်တဲ့ ec2 instance တွေကို automatic deploy လုပ်တဲ့ tutorial လေးကိုကျွန်တော် share ပေးချင်လို့ပါကျွန်တော်ရဲ့ ansible engine ကို RHEL8 ပေါ်မှာ install လုပ်ပြီးတော့playbook create လုပ်မယ်ပြီးတော့ ec2 instance တွေကို auto deploy လုပ်မယ်အဲ့ဒီမှာကျွန်တော်တို့ ec2 module တွေကိုယူသုံးတဲ့အချိန်မှာတွေ့နေကြဖြစ်တဲ့ကျွန်တော်တို့ Boto error ကိုလည်းဒီနေရာမှာတစ်ခါတည်းသင်သွားမှာဖြစ်ပါတယ်။ဆိုတော့ကျွန်တော် tutorial လေးမစခင်မှာကျွန်တော် pre install လုပ်ထားတဲ့ package လေးတွေကိုနိုင်ငံကျွန်တော်ပြပြချင်ပါတယ်။ပထမဆုံးကျွန်တော် RHEL8 install လုပ်ထားတယ်။ပြီးရင်ကျွန်တော်ရဲ့ account နဲ့ register လုပ်ထားတယ်။ပြီးရင်လိုအပ်တဲ့ကျွန်တော်တို့ repository တွေကို enable လုပ်ထားပါတယ်။နောက်YAM module YAM package manager ကိုသုံးပြီးတော့ကျွန်တော် development tool install လုပ်ထားတယ်ပြီးလို့ရှိရင်ကျွန်တော် Python package တွေ install လုပ်ထားတယ်နောက်ပြီး ansible engine ကိုကြိုပြီးတော့ install လုပ်ထားပါတယ်အဲ့တော့ဒီဟာတွေကိုကျွန်တော်ပြန်ပြီးတော့ double check ပြန်ပြီးတော့လုပ်ပြပေးပါမယ်ပထမဆုံး RHEL8 RHEL8 release နော်version 8ဖြစ်ပါတယ်ကျွန်တော် subscription manager ကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့ activate လုပ်ထားတဲ့ information ဖြစ်ပါတယ်ဒါကတော့ YAM repository list ဖြစ်ပါတယ်ကျွန်တော် enable လုပ်ထားတဲ့ repository တွေရဲ့ information ဖြစ်ပါတယ်ပထမဆုံးကျွန်တော်package တွေ install လုပ်တာကိုဆက်သွားမှာပါပထမဆုံးကျွန်တော်တို့development tool တွေပါ development tools တွေကိုကျွန်တော်လုပ်ပါမယ်ဒုတိယအနေနဲ့ Python module ကို Python package တွေကိုလုပ်ပါမယ်nothing to do နောက်ဆုံးအနေနဲ့ကျွန်တော် ansible engine ကို install လုပ်ပါမယ်ansible engine version က 2.9.10 ဖြစ်ပါတယ်ဒါကကျွန်တော်ကြိုပြီးတော့prepare လုပ်ထားတဲ့ information တွေပါOkay အဲ့ဒါဆိုရင်ဒုတိယအဆင့်အနေနဲ့ကျွန်တော်တို့ Amazon account မှာကျွန်တော် prepare လုပ်ရမယ်အဆင့်ရှိပါတယ်အဲ့တော့ကျွန်တော်တို့ user account စောင့်မယ်ပြီးရင် security credential ကိုကျွန်တော်တို့ user ရဲ့ security credential ကိုရယူမယ်ပြီးရင် key ကိုမှတ်ထားမယ်ပြီးရင်ကျွန်တော် keyword တည်ဆောက်မယ်ဒါကျွန်တော်ရဲ့ Amazon account မှာIAM service ကိုတွားပြီးတော့မှကျွန်တော်တို့ user စောက်ပါမယ်ဒီမှာတော့ကျွန်တော် user ကြိုဆောက်ထားတယ်တကယ်လို့ဒီမှာမရှိဘူးဆိုရင်လည်း add user နဲ့ကျွန်တော်တို့ဆောက်လိုက်လို့ရတယ် Okay အဲ့ဒီ user ကိုဆောက်ထားတဲ့ user ကို root ပေးရဆိုရင် administrator access root ဖြစ်ရပါမယ် security credential ကိုကျွန်တော်တို့တစ်ခါတည်း create လုပ်လဲရတယ်အခုမှကျွန်တော် create လုပ်တဲ့အဆင့်ကိုသွားပါမယ်ဆိုတော့ဒီအဆင့်ကအရေးကြီးတယ်ပေါ့နော်ဒီမှာကျွန်တော်တို့ရဲ့ ID ရှိမယ် ID ကျွန်တော်မှတ်ထားပါမယ်ညမှာကျွန်တော်တို့က ID ထည့်မှာဖြစ်ပါတယ်ဒါကျွန်တော်တို့ရဲ့ back key ပေါ့နော် back key ဖြစ်ပါနောက်အဆင့်မှာကျွန်တော်တို့ဒီ information တွေကိုယူပြန်ပြီးတော့ဒီသုံးမှာဖြစ်ပါတယ်ဆိုတော့ဒီ key ကိုကျွန်တော်တို့ one time တစ်ခါပဲသုံးရရနော်ပြီးရင်ဖြတ်လိုက်လို့ရှိရင်ပြန်ပြီးတော့အလုံးမလုပ်တော့ inactive လုပ်လို့ရတယ် active လုပ်လို့ရတယ်ဒီနောက်အဆင့်နဲ့ကျွန်တော် key pair ကျွန်တော် create လုပ်ပါ
key pair ကို create လုပ်ဖို့အတွက်ဒီချက်မှာ key pair မရှိသေးဘူးဆိုရင်ကျွန်တော် create key pair ကိုတွားလိုက်မယ်ဒီမှာ key pair မျိုးကျွန်တော်သတ်မှတ်ပေးလို့ရတယ် I underscore text description must be text okay.ဆိုရင်ကျွန်တော် key pair တစ်ခုဒီစာcreate လုပ်ပြီးသွားပြီเนาะ create လုပ်ပြီးတော့ကျွန်တော်ရဲ့ key pair ကျွန်တော်ရဲ့ download တစ်ခါလဲ done လုပ်သွားတယ် okay key pair ပြီးကျွန်တော် security group ဆောက်မယ်ဆိုတော့ကျွန်တော် security group ကကျွန်တော်ကြိုပြီးတော့ဆောက်ထားပြီးသားဆိုတော့ security group ဆိုတာကတော့firewall ပုံစံမျိုးပေါ့နော်ဒီနေရာမှာကျွန်တော် SSH ပေါ့နော်ကျွန်တော်ရဲ့IP ကနေပြီးတော့ SSH allow လုပ်ပါတယ်ဆိုတော့ firewall rule တခုကိုကျွန်တော်ထားပြီးတော့မှကျွန်တော်ဆောက်တဲ့ instant IP နဲ့ပြန်ပြီးတော့တွဲပြီးမှာပဲဖြစ်ပါတယ် okay ဒါဆိုရင်ကျွန်တော်တို့ပြန်စစ်ကြည့်အောင်ကျွန်တော်တို့ key pair ဆောက်ပြီးသွားပြီ ID ရဲ့ key ကိုကျွန်တော်ယူပြီးသွားပြီဆိုရင်နောက်တစ်ဆင့်အနေနဲ့ကျွန်တော်တို့ playbook basic playbook ကပြီးတော့ရေးပြီပေါ့နော် basic playbook ရေးမယ်ဆိုတော့ကျွန်တော် reference လုပ်လို့ရတဲ့guide လေးကျွန်တော်ဒါလေးထည့်ပေးထားပါတယ်အဲ့ဒါပါလဲဆိုတော့ဘယ်ကိုတော့မယ်Super AWS guide ဆိုလို့ရှိရင်module နဲ့ပတ်သက်တဲ့ information တွေ AWS နဲ့ပတ်သက်တဲ့ information နောက်ခုနကကျွန်တော် credential ရာဒီကနေပဲကျွန်တော် copy လုပ်ထားတာဆိုတော့ဒီကအတိုင်းပဲကျွန်တော်သွားမယ်ဒီမှာ provision လုပ်လို့ရတဲ့ demo ပေါ့နော် demo ဒီမှာ sample playbook လေးရှိတယ်ဒီဟာပဲကျွန်တော် copy ပြီးတော့ playbook ပြီးပါplaybook ရေးတာကျွန်တော် RHEL ကျွန်တော်တို့ရဲ့ဒီ local machine ကနေစပြီးတော့ playbook ရေးနေပါတော့ec2 demo တော့ရမှာပေါ့နော်ပြီးရင်ကျွန်တော် copy ကူလာတဲ့ copy ကူလာတော့ကျွန်တော် paste ချလိုက်မယ်ဆိုတော့ဒီမှာဆိုရင်ကျွန်တော် local host မှာ run မယ်ပြီးလို့ရှိရင်ကျွန်တော် gather backup ပေါ့ပတ်ထားတယ်ကျွန်တော်လုပ်မဲ့ task က provision ရေးတာဘာမှကျွန်တော်ဟောတော့ဒီname my key ဆိုတော့ခုနကျွန်တော်ဒီကျွန်တော် Amazon မှာကျွန်တော်ဖတ်ခဲ့key pair name ပေါ့နော် key pair name group ကတော့ကျွန်တော် security group ကိုပြောတာ ansible underscore လား dash လား security group က ansible dash sg ansible dash sg ဟုတ် security group ပြီးတော့ကျွန်တော် instant type เนาะ d2 micro သုံးတယ်ဆိုတော့ image တဲ့ id ပေါ့နော် yml id အဲ့ဒါတော့ဒီမှာတစ်ခါလေး paste ချလိုက်ရတယ်ဒီမှာတော့ variable အနေနဲ့ရေးထားတဲ့အတွက်ကြောင့်မို့လို့ကျွန်တော်value တစ်ခုအနေနဲ့ကျွန်တော်ပြန်ပြီးတော့သတ်မှတ်ပေးလိုက်မယ်အဲ့ဒါကဘာဖြစ်မလဲဆိုတော့ emi underscore id ဆိုတော့ emi id ကတော့ကျွန်တော်တို့ပြန်ပြီးတော့ဒီ ec2 အဲ့မှာသွားပြီးတော့ပြန် reference ပြန်လုပ်ကြည့်ပါနော် launch instant အဲ့လိုရှိရင်ကျွန်တော်တို့ဒီ image ဒီမှာဆိုရင် RHEL8 image ရှိတယ်နော်သူ့ရဲ့ id ကကျွန်တော် copy ပို့လိုက်ဒီလို paste ချလိုက်မယ်ဒါဆိုရင် emi id ဆိုတဲ့ variable က value ကဒီမှာသွားပြီးတော့သူ affect ဖြစ်နေပါတော့နော်ဒီနောက်ပြီးရင် wait true နောက်ပြီးရှိရင် asset count 5ကိုကျွန်တော်ပြင်မယ်1เนาะတစ်ခါဟိုဒီ playbook နဲ့ instant နဲ့ခု deploy လုပ်မှလည်း count ရေးပေါ့ name က demo instant name ကိုကျွန်တော် instant ရဲ့ tab ကိုကျွန်တော် tower လုပ်ပေးထားတယ်
download ပြင်မယ် register ကိုသူက အဓိက register လုပ်ထားပြီဆိုရင်တော့ကျွန်တော်အဲ့ register နဲ့ပတ်သက်တဲ့debug message ကိုကျွန်တော် generate ပြန်တော့ထုတ်ကြည့်လိုက်မယ် message မှာဟိုအဲ့ဒါဆိုရင်ကျွန်တော်တို့ရဲ့ playbook က run ရတဲ့အနေအထားဖြစ်သွားပြီတော့ဘာ error တက်မယ်เนาะ error တက်တဲ့ဟာကျွန်တော်တို့ပြန်ပြီးတော့ troubleshoot ပြန်လုပ်okay ဒါဆိုရင်ကျွန်တော်တို့ playbook ကို run ကြည့်အောင် ansible ec2 ဒီမှာ first playbook ဒီမှာတွေ့ပြီပေါ့နော် Boto requirement for this module ဒါဟို Python 3နဲ့ဆက်စပ်တဲ့ package ပေါ့နော်ဆိုတော့ဒီ error က ec2 ရဲ့ module လေးတုံးမယ်ဆိုရင်အများနဲ့တွေ့ရတဲ့ error ပေါ့နော်ဒီဟာကိုကျွန်တော်ဖြည့်ရှင်းတဲ့နည်းလမ်းတွေအများကြီးရှိတဲ့အခါမှာကျွန်တော်ရှေ့အစဉ်အပြည့်ဆုံးနည်းလမ်းကိုကျွန်တော်ဟို prepare လုပ်ထားတယ်ဆိုတော့အဲ့ဒါတစ်ခါလေးကျွန်တော်ပြပေးသွားမယ်ဒါကတော့တခြားမဟုတ်ဘူးကျွန်တော်ကဒီ package ဒီကိုကောက်ကိုကျွန်တော်တော့ break လုပ်ထားတာအဲ့ package ဒီကိုကျွန်တော်ရဲ့ git repository ထဲမှာ install လုပ်ထားပြီgit တင်ထားပေးတာဆိုရင်ကျွန်တော် git clone နဲ့ကျွန်တော်ရဲ့ repository ထဲက package တွေကို clone လုပ်ချလိုက်အဲ့ဒီထဲမှာကျွန်တော်ဒီ Boto နဲ့ပတ်သက်တဲ့ package တွေပေါ့နော်သူနဲ့ဆက်ဆက်တဲ့ package တွေကိုကျွန်တော်ပို့ RHEL8 နဲ့အဆင်ပြေအောင် combine လုပ်ထားတယ်ဒီဟာကိုကျွန်တော်ပြန်ပြီးတော့ install ပြန်လုပ်ပေးလိုက်လိုအပ်တဲ့ dependency ကိုကျွန်တော်တို့ရဲ့ online repository ကနေပြီးတော့ချပြီးတော့ install လုပ်သွားမယ် okay ပြီးသွားပြီဆိုရင်ကျွန်တော်တို့ရဲ့ playbook ကိုပြန်ပြီးတော့ run ကြည့်အောင် okay နောက်ထပ် error တစ်ခုဒါကဘာလဲဆိုတော့ region ကျွန်တော်တို့ရဲ့ playbook မှာ ec2 ရဲ့ region ကိုသတ်မှတ်ပေးဖို့လိုပါတယ်ec2 demo ဆိုတော့ဒီမှာကျွန်တော် region တစ်ခုကိုထည့်ပေးလိုက်ဒီ region ကကျွန်တော်တို့ဘာမှသွားပြီးတော့ကြည့်လို့ရလဲဆိုတော့ကျွန်တော်တို့ရဲ့ US was 2ဒီကောင်ကျွန်တော်US was အဲ့ကျွန်တော် save လုပ်ပြထားမယ်ပြီးပြန်ရကြည့်မယ်ဒီတစ်ခါ error ကတော့ credential ပေါ့နော် credential error ဆိုတော့ဒီ credential ကဘာမှကျွန်တော်တို့သွားထည့်လို့ရလဲဆိုတော့ဒီကျွန်တော်ရဲ့ variable အနေနဲ့လည်းကျွန်တော်တို့ဒီ host က variable အနေနဲ့လည်းထည့်လို့ရသလိုroot ထဲက batch rc အောက်မှာလည်းကျွန်တော်တို့သွားရပြီးတော့ရေးထားလို့ရတယ်ဆိုတော့ကျွန်တော်တို့ဒီနည်းလမ်းကိုပြချထားတယ်ဒါခုနကကျွန်တော်တို့ copy လုပ်ထားတဲ့ key နဲ့ id ဒီလိုပဲဆိုရင်ဒါဆိုရင်ကျွန်တော်တို့ playbook ကိုထပ်ပြီးတော့ run ကြည့်အောင်သင်ပြပြီလို့ထင်တယ်သူ provision
instant ကို provision စပြီးတော့ run နေကျွန်တော်တို့ကဒီဘက်ec2 ရဲ့ console ကနေပြီးတော့တစ်ချက်ပြန်ပြီးတော့ open လုပ်ကြည့်လိုက်လို့ရှိရင် okay ဒီမှာ install လုပ်နေပြီ initialize တောင်းလုပ်နေပြီနော် install လုပ်နေပြီဒီဘက် playbook မှာလည်းခုနကကျွန်တော် generate လုပ်ထားတဲ့ ဒီဘက် message ကနေပြီးတော့information တွေကြာလာပြီဆိုတော့ကျွန်တော်တို့ရဲ့ instant id ရှိမယ်ပြီးရင်ကျွန်တော်သုံးထားတဲ့ image id ရှိမယ် RHEL8 image id ပြီးရင် instant type information တွေနောက်ပြီး key information တွေနောက်ပြီးကျွန်တော်တို့ region နောက် private DNS name public DNS name private IP public IP စတဲ့ information တွေအကုန်လုံးဒီမှာ generate လုပ်တာတော့ result ကဆိုတော့ okay change one no error ဆိုဒါဆိုရင်ကျွန်တော်တို့ကဒီ Amazon မှာ ansible engine ကိုသုံးပြီးတော့ဒါ simple step เนาะ create လုပ်လို့ရတယ်ဆိုတော့ tutorial လေးပဲဖြစ်ပါတယ်okay ဒီနေ့တော့ tutorial လေးကတော့ဒီလောက်ပါပဲတကယ်လို့ဒီ tutorial လေးကတခြားသူတွေအတွက်လည်းအသုံးဝင်မယ်လို့ထင်ရင်ကျွန်တော်ကို share and subscribe လုပ်ပေးကြပါဦးအားလုံးကျေးဇူးတင်ပါတယ်